Hi everyone. Ciao tutti. အားလုံးပဲမင်္ဂလာပါရှင်။ပထမဆုံး sister ကျေးဇူးတင်ချင်တာက sister သင်ခန်းစာတွေကိုFacebook, YouTube, Telegram နဲ့ TikTok တွေမှာတင်ထားပါတယ်။အဲ့မှာပါဖြစ်လဲ like, share, comment ပေးတဲ့videoကိုအများကြီးပဲကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့ follow လုပ်ပေးပါနော်။ sister သင်ခန်းစာရဲ့ဒီလေခေါင်းစဉ်ကတော့အခရာစင်တွေကယောမခဏန်းရတဲ့ယောမခဏန်းရတဲ့စိတ်ထဲမှာတော့ဘာတွေ့လဲဆိုတော့ဒီလေတို့တွေပဲဒီလေဘာသာစကားတွေနဲ့အတုပ်စုံတစ်ခွက်လောက်ပြင်လိုက်ရအောင်နော်ဆိုတော့ဒီအင်္ဂလိပ်အခရာစင် ABCD နဲ့ Z ထိရှိတယ်နော်ဒီ Z ထိရှိရမှာကျွန်တော်ဘာဖြစ်လဲဘာတွေဆွဲထုတ်လဲရိုးရိုးလေးကြည့်လိုက်တော့ ABCD ပဲနော် Italian လိုကြည့်ရင်ဆို ABCD ပဲဒါပေမဲ့ဒီချင်းရဲ့ဒီလိုကျွန်တော်တို့ဘာဖြစ်လဲဆွဲထုတ်လို့ရသေးတယ်ဟုတ်လားနော်ဆိုတော့အာရဲ့ဒီယောမနော်ယောမကဏ္ဍနေလို့ခေါ်တယ်နော်သူကလက်တင်ဘာသာစကားကနေပြီးတော့ဆင်းသက်လာပြီးတော့ယောမအင်ပါယာဖြစ်မှာဘာဖြစ်လဲယောမကဏ္ဍနေဆိုတော့သုံးခဲ့တဲ့စလုံးနေဖြစ်တယ်နော်အာယာတင့်တဲ့တန်ဖိုးရှိပြီးတော့ V ရဘာဖြစ်လဲ9တန်ဖိုးရှိတယ် X က30တန်ဖိုးရှိ L က90ဆိုတော့ဘာဖြစ်လဲတန်ဖိုးရှိတယ် C က100တန်ဖိုးရှိတယ်နော် D က900တန်ဖိုးရှိတယ် M က1000တန်ဖိုးရှိတယ်ဒါဆိုရင်ကျမတို့နော်2026ကိုကျွန်တော်ဘယ်လိုရေးမလဲဆိုတော့ M ကဘာဖြစ်လဲ1000နောက် M တလုံးကဘာဖြစ်လဲ2000ရှိသွားပြီ2026နော် X ကဘာဖြစ်လဲ10နောက် X တခုကလည်း20ဖြစ်တာပြီဆိုတော့2020နော်6 V ရပါဖြစ်လဲ9နောက်တစ်ခါ I ရဘာဖြစ်လဲ1ဆိုရကြမလို့မလဲ2026ခုနှစ်ကိုကျွန်တော်တို့ရေးလိုက်ပါပြီ M နှလုံး X နှလုံး V တစ်လုံး I တစ်လုံးဖြစ်ပါတယ်နော်ဆိုတော့ဒီစကလုံးရဲ့အရှိကကိုရှိသလားလို့မေးစရာအကြောင်းရှိမရှိပါဘူး C ဆိုရင်ဗာလဲ chain တို့မလဲ century ပါပဲရာစုနှစ်လို့သူခေါ်တယ်မိလေ1000 M ကကျန်တဲ့ဟာတွေပါလဲအရှိကမရှိပါဘူးเนาะမြန်မာဘာသာစကားမှာရောဆိုရင်ပုံကဘာဖြစ်လဲ3ညဝလုံးဆိုတဲ့အဓိပ္ပာယ်ရတယ်လို့3ညရဲ့3ညဘာဖြစ်လဲတန်ဖိုးရှိတယ် X เนาะဒီ X ကဘာဖြစ်လဲအမြောက်လက္ခဏာရှိတယ်ဆိုတော့ဒီအခရာစင်ကနေပြီးတော့ကျွန်တော်ဘာဖြစ်လဲကဏ္ဍလေးဆွဲထုတ်လိုက်ပြီးဒီကဏ္ဍလေးကိုတို့ကဘာဖြစ်ရောမှာကဏ္ဍလေးလို့ခေါ်တယ်ပမာတွေ့ရတယ်ဆိုတော့ဖြစ်လဲယနေ့ဒီထိုင်မှာဖြစ်လဲနိုင်တဲ့မျက်နှာဒီမှာတွေ့ရတယ်ရုပ်ရှင်နှစ်တွေမှာလည်းဘာဖြစ်လဲတွေ့ရတယ်နောက်တော့ဒီစာအုပ်တွေရေးတဲ့အခါမှာအခန်းဘာဖြစ်လဲအမှတ်တွေမှာဘာဖြစ်လဲဒီစကလုံးကိုဘာဖြစ်လဲသုံးထားတာကိုတွေ့ရတယ်နော်ဆိုတော့ဆယ်ကဒီစကလုံးတွေဟုတ်လားဒါကြောင့်လို့တို့လက်တင်ဘာသာစကားလေးယူလိုက်တဲ့ဟုတ်လားဒီအခရာစင်ကြီးကနေပြီးတော့အင်္ဂလိပ်အီတာလီမြန်မာအတုပ်စုံတစ်ခွက်ဖြစ်လာနော်တခြားဘာသာတွေတော့ကျွန်တော်မပြောတော့ဘာဖြစ်လဲကျွန်တော်အဓိက focus ဆိုတဲ့အဓိက view site နေတာဘာဖြစ်လဲအီတာလီအင်္ဂလိပ်နဲ့မြန်မာဘာသာစကားဖြစ်တဲ့ကြောင့်နော်ဒါကြောင့်မလို့ဘာဖြစ်လဲကျွန်တော်တို့လက်တင်ဘာသာနဲ့ဆင်းသက်လာတဲ့ကြားတယ်ဘာဖြစ်လဲဒီကဏ္ဍနေယူလိုက်ပြီးတော့ဖြစ်လဲအင်္ဂလိပ်အီတာလီမြန်မာအတုပ်စုံတစ်ခွက်ဖြစ်လာပါနော်သုံးဆောင်လို့ရပါတယ်ဆိုတော့sister ဟလာစကားတခွန်းလက်ဆောင်ပေးချင်ပါနော်ဘာသာစကားအများကြီးကိုအများကြီးဟုတ်တာတစ်ခုသုံးခုလောက်တက်ထားရင်ပါဖြစ်လေအတွေးခေါ်ရဘယ်လိုတွေးလို့ရလဲဟောဆိုလိုတာမရတာမလို့ဆိုစကားပုံရှိပါတယ်နော်လိုတဲ့ဟာမရအောင်ရလာတဲ့ခါကျတော့လေမလိုပြန်ဘူးဒါပေမဲ့ဖြစ်လေချိန်မိပြီးတော့မလို့သိပြီးတော့ယူထားရတာပဲနော်အင်တာနက်စကားပုံတစ်ခုရှိတယ်ပါဖြစ်လေChi ha i denti non ha i pani. Chi ha il pane non ha i denti. ပြောချင်တော့လေအပေါင်မုတ်ရှိတယ်ကွာတဲ့နော်ဝါဖို့တွားမရှိဘူးတဲ့တွားရှိတဲ့သူကလည်းဘာဖြစ်လဲစားဖို့ဘာဖြစ်ဝါဖို့ပေါင်မုတ်မရှိဘူးတဲ့နော်တွားတော့ရှိပါလေပေါင်မုတ်မရှိပြန်တယ်တွားပါဖြစ်လေမဝါနိုင်ဘူးဒီလိုပါပဲကျွန်တော်ဘဝမှာဟုတ်လားလူဘဝဒီလိုပါအများနဲ့အဆင်မပြေပါဘူးအခက်ခဲလေးတွေဟုတ်လားအလိုမကျတာလေးတွေရတာမလိုတာမရတာလေးအများကြီးရှိပါတယ်ဒါပေမဲ့စိတ်တမချနဲ့ဆက်ပြီးတော့
fighting ရှေ့ကိုစစ်ပြီးတော့လမ်းကြရအောင်နောက်ဗီဒီယိုမှာတွေ့ကြပါမယ်